ရှင်မြားလုံးမေမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တွင်စာရေးသူဆရာချင်းမင်းသူရေးသားထားတဲ့အန်ဒီရဲ့လဝါကြီးလို့မည်ရတဲ့ဖြစ်ရမဇလန်ကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဇလန်လေးကတော့မြဘာမီနှင်းကိုနေလက်ခြေဆန့်ပြီးဖြောပြရင်းဗန်းတနုံမျိုးနယ်တွေ့ရှိမင်းတစုကြီးရောမှာကြုံခဲ့ရတဲ့ဘန်းကဘာဇက်ဖွဲ့ကြီးရဲ့အော်ထူကြဆန်းကြီးဖြစ်ရမှာဇလန်လေးပဲဖြစ်ပါလိမ့်။ရယဝီတိုင်းဟင်္ဒရာမြို့နယ်ငကြီကုန်းရွာမှာကပြဖြောပြင်းရန်ရောက်ရှိစဉ်ကတောက်တေသာစားခဲ့တဲ့လူရှင်တော်၃ယောက်ရဲ့ဘဝမကူပဲဝေကျွေးခံရတဲ့ဖြစ်ရမှာဇလန်လေးကိုကျွန်တော်ရဲ့ဗာမီဟော်ရာ channel မှာတင်ဆက်ထားပြီးဖြစ်ပါလိမ့်။နားမစင်ရသေးဘူးဆိုရင်လည်းတွားရောက်နားဆင်လို့ရပြီဆိုတဲ့အကြောင်းသတင်းကောင်းပါကြပါလေခင်ဗျာ။အန်ဒီရင်လဝါကြီးဘန်ကဘာဇက်ဖွဲ့ကိုတီထောင်ပီစီဒီမှာစား၍ကျွန်တော်မှာဇက်ပွဲကရာတို့တကောက်ကောက်လိုက်ခေရတော့တယ်ဇက်ပွဲ900တို့လိုက်လံကပြရလေရာမြမပီနှံပြတို့ရောက်ခေရတယ်ကျွန်တော်ရောက်ခဲ့ဘူးတော့ရဲ့ဒေသများတဲ့မှာကျွန်တော်ကိုယ်တိုင်ကြတိမွေးရင်ထားတော့ထူဆန်းအောဝေရာအဖြစ်ပြများနဲ့စုံတွေးခဲ့ရသည့်အရာမှာမင်းတစုကြည်ရောဖြစ်တယ်မင်းတို့ကြည်ရောမှာဗန္တတော်မျိုးနယ်တွင်း၌ရှိ၍ဗန္တတော်မှာရေမိုင်18မိုင်ခန့်ဝေး၍ကောလံကုံချောင်းဖြင့်သွား၍မရပြီ။တနည်းပြလမ်းဘက်မှမူကျုံတနည်းကဖြင့်တော့၎င်းမော်တော်ဖြင့်တော့၎င်းသွား၍ရသည်။သို့သောမင်းတို့သို့တိုက်ရိုက်မရောက်ချေ။မင်းတို့၏တပကံတန်လွင်ငူရွာမှကရုဖြင့်ကူးမှမင်းတို့သို့ရောက်သည်။တန်လွင်ငူမင်းတို့ရွှေလီရွာတို့မှအင်းချောင်းပိတ်ရှိကမ်းရွာလေးများဖြစ်ကြတယ်ရွာသုံးရွာကောင်းချင်းဆိုင်ထားတယ်မင်းတစုရဲ့ရှေ့ဘက်ကံတချံတွင်ဗန်တတော်ပိုင်းရွှေလီရွာရှိ၍တစ်ဖက်ချမ်းတွင်မူဓနုယူပိုင်းတန်လွင်ငူရွာတည်ရှိနေတယ်ချောင်းမှာရေတွေဖြစ်၍အင်းတစ်ခုပမာဖြစ်နေတယ်တောင်ငါများလွင်စွာပေါ်တယ်ထိုရက်နေ့ဒေသခံလူတို့မှာတောင်ငါရှာစားခြင်းအင်းလုတ်ခြင်းနဲ့သဘာပေးပြောင်းစားတဲ့လေယာဆိုင်ကူးခြင်းလုပ်ငန်းများကိုလုပ်ကင်ကအတံမွေးဝမ်းကြောင်းပြုကြတယ်။မေတ္တစုဆိုတဲ့ရွာတချို့ကမင်းခယူဟုလည်းခေါ်ကြတယ်။မေတ္တစုရွာမှာအင်းချောင်းပေး၌ကလေးရက်မြောက်မှတောင်သို့တန်းလျက်အင်းစင်တည်ထားသောရွာဖြစ်တယ်။ရွာလမ်းမှတစ်ခုတည်းသာရှိတယ်။မေတ္တစုရွာအင်းစင်တန်းသည်အရှိဘကန်းနှချမ်းရှိရွှေလီနှင့်တန်လွင်ငူရွာတို့အားလက်ဆန့်ထားတဲ့ကဲ့သို့ရှိနေတယ်။ရွှေလီနှင့်တန်လွင်ငူရွာတို့အားချောင်းကထမှန်ဖြစ်တဲ့တာစီထားပြန်နေထိုချောင်းဆောင်ကြရာနေရာနဲ့တည်သောမေတ္တစုရွာရဲ့အနောက်မြောက်လေတွင်မူကြက်ခနိစီရီတည်ရှိပါတယ်ထိုကြက်ခနိစီရီအရှိဘကန်တဖူရေစင်းတရာအစင်းတမောဝါတွင်ချင်းတဲ့ယုတ်ကြီးနှကောင်မှာကြွားဝင်စွာရှိလေတယ်ဗဘူးစီရတို့၏လက်ရပြောင်ပြောင်မှုများကထိုချင်းတဲ့ကြီးနှကောင်အားအသက်သွင်းပေးထားသည်နှင့်ထင်ရသည်အဝေးမှကြည့်သောတကယ်ချင်းလေးချင်းနှကောင်ရဲ့နေသည်ဟုထင်မှတ်မှားလောက်တယ်ကျွန်တော်တို့ဇက်ဖွဲ့ကထိုချင်းလေးချင်းနှကောင်ရှိရာမောဝါမှနေ၍မင်းတစုရွာသို့တက်ရတယ်ဇက်ကရမယ်ဇက်ယုံကကြက်ခနေစီရီတော်၏နောက်ဖက်ဖျားဝင်းတွင်၌ပင်ရှိတယ်ကျွန်တော်တို့ဇက်ဖွဲ့မှဇက်သူဇက်သားများနဲ့ဇက်ပစ္စည်းများဇက်ယုံတို့တည်ဆောင်ပြီးသောအချိန်မှမှုံစပြိုနေပြီဖြစ်တယ်အမလေးလုံးကြပါဦးတော့စတဲ့ကမင်းကလေးတတရဲ့အော်ဒါနဲ့အတူဇေယုံပြင်ဖက်တို့ပြေးထွက်လာကြသည်ကိုအဝိမကျွန်ုပ်မြင်ရကြားရလျာထိုကလေးမလေးများနေ့တို့အပြေးသွားကမေးလိုက်ရသည်ဟေးအလန်တကြနဲ့ဘာဖြစ်ရတော့ဟိုမကြောက်ကြောက်ရွံ့ရွံ့ဖြစ်ခေါဇေယုံနဲ့တို့လက်ညှိုးထိုး၍ပြောနေတော့ကြောင့်ကျွန်ုပ်ဇေယုံနဲ့တို့အလင်းစလိုဝင်လိုက်ရသည်ဇေယုံရဲ့အလေး၌ယောက်ျားလေးတတနဲ့မင်းကလေးတတရှုပ်ရှက်ခက်နေကဝိုင်းအောင်နေဒီကိုလှမ်းမြင်ရတယ်ပြောနေကြတယ်ကွာတက်ပြစ်လိုက်အသက်ကြနေနော်သူ့ဟာသူသွားပါစေဘာဖြစ်မလဲတော်ကြဒုက္ခထပ်ပေးနေဘယ်နဲ့လုံမလဲကွာတရားတော်ခွင့်စကားသံများကညံနေတယ်ငင်းခုန်နေကြပြီရောက်ရခက်နေတော့လူအုပ်ကြတဲ့သူကျွန်တော်အတင်းတိုးဝိတ်ကဝင်လိုက်ရင်ကဲပြောစမ်းပါဦးဘာဖြစ်နေကြလဲအဲ့ဒီလိုမေးရင်
Lu jari tu, jenuh jadi ni, lu mah she duari. Ni kau tak ada mian le, tesis duari. Tukana duit, mengelir cune, yajali cuma, show tua duari. Jenuh tu zafui mah, seni asia kulam yang dia uda, jenuh ye nanai kian ye kiri. Jenuh ka, nama le duari ni, kulam yang amai mebujin. Agen bawa kulam yang, kilo zafui aye. Hari saya yang terdampak moga, mungkin kami juga jalan lagi dua bi, lantai jalan. Saya yang kamu bodo, lantai terbiar ini mah, terbiar bungo sembiar ini. Terjauh, jenuh mah, biar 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 apa doa mika. Tapi jodoh pun ada, bapak doa jadi le. Kolam ini, alam jalan memi lagi. Terukah kolam ini ale, alam ini memi piang ini pilih le. Kangkang lupa. Ini malay ini nak apa dua mah? Mungkin kau ngah, tujuh pihak objek jalur bo, tujuh kau mau dek dek tapi objek jaga ini senjalu ramai awal. Mungkin apa apa mungkin mulu lepik. Tangguh tu mui de, jadi mah, tangguh tu mui hujah yang pih, jadi mui ni mian tami ka, tu ni anai yang ni jengu pih, malu malu lepik ka, hujah dijah pih ni mili de. Mui mian gua mian di dalam bahu cik, mungkin kau mah, saya yang ni mah. Saya yang ia bimbang tu, cuma terus wen dua jam dia ni. Tujuan jualan tu ialah ke, tuan yang naik, wujud mian bom mian ye, beri dah yang majawi biang tua tua ni. Jangan tu kau teri bimbang tu, jualan kau ni, wujud mian apa, tujuh ye jauh kau ni, apa mian ni? Mang tu mang, acai neng ni tuan, sun ni wen yang lawi pi ya, saya yang dia lo, main mau ni pi ni. Tujuh, yang ni dia jangan tu cila mian kau. Shedo lanyang dua bin, jino ma wunlin nimi diya. Senai, loshidan yusole shido, poudan dama, dangan buze mi hudo, kogwe ya segu, tanda buzo yin, zayyo nopado, amyen shiokhe miyo li. Jino do banga wa za bwaji di, mendesu jiwa, chakini piya wunai, saga yang dua, Nah ya jodoh ini lagi ada pihak, tapi semua pihak juga ada ni beri tenaga untuk agi hari. Hari ini mana beri, jono koran ayam mah sosis datang juga, sebab itu sebab daru gule sosis wah tadi deh. Biar nak sebab gaya kagum, mikun mian seyang sekar bi, jono koran kamu, sebab ramya thamai saya dua, hingga siapa yang mendesu yore itu tua lagi deh. Jualan lama na bin, asalnya dua si ada, ngah deh sama, ngah cukup wega, saya yang tu piangkiri, saya yang tu jadu, thamin je a, ngah hinsa bika, cekkan lagi, ngah masa tu jinau dua mu, kerjanya jauh biyan, jadi minum minum ni ya, lakukan lagi, biar na, payah wujud yang, saya yang si pasi, cekkan ini ziri jinau tu, tuan lama mili deh, jinau payah si kau dia thami. Saya yang tu biang wanada cintui, apa yang dah cuma, teman saya ni jadi pilih. Jono kau lama itu, minum ini juga, jono jauhkan itu, kerjanya jauhkan kau juga, jono cari labi deh, jono kau lama juga sih. Amli, ni emang ada bawa oleh deh, ni di golong tunggu ni juga, lada fakoh kahwin, jono lada fakoh jebat dua pita bi, sangjau tengah deh, jono yang sih nabi. Cepian ni di dah, jono bapa bapa nama le naik debi, tu jauh. Hei, ni, belum pilu tu, mau kubiar saya mau ha. Jono ka, ni ni tu lay thay we, mimian lay ari. Ni ma, sekarang biang biang naik debi, lanyu tu ka biang ni di de, tu jauh. Ni lanyu tu biang itu cida ya, sesen sauta do, tu darah ni dah pilih de. Jono ma nama le suatu we we. Ni ada cakap yang dia, ni ka, tetapi yang lembu ko, lanyu tu biar ni tipi, tu ni ada, tercakap soal susah cilek de, tu kamera, tetapi yang lembu tu, train tu tarik dengan si do, tetapi kamu ni tu kusi de, tu tetapi kamu tu tu, mungkin kamu kui beli ya si de, tu mungkin tercakap soal, teman cilek ka, dan kamu mungkin pun dia de, jadi mah. Tak guna mui mati ya dini, naudo cedalan saumi deh. Tuh sen, ada kau nasi jual yuasi, jual uji tu uyaulari.
ကျွန်တော်တို့ရဲ့ချင်းနေကုန်းခတမ်းမြဂေခလီလာပြီးအနည်းရှိဒေါကြောင့်တစ်ခုကိုကောက်ယူ၍သခေါင်းပေါ်ထဲမှမွေကိုတိုးတယ်။မွေမှာတိုင်မမြေတို့ရှော့ကြသွားတယ်။ကြသွားတဲ့နေရာ၌ဗပြင်းထောင်ရင်အတန်းကြာသည်ထိရက်တန့်နေလျာရလူကြီးကဒေါချောင်းကလေးနဲ့တို့ကချောက်ကားဖြင့်ဇယုံပြင်ဘက်သို့မောင်းထုတ်နေတယ်။ရလူကြီးရဲ့နှုတ်မှလည်းတလုံးလုံးတရရရနဲ့ ကထမန်းနဲ့တစ်ခုခုကိုရွတ်စုံနေဟန်ရှိတယ်။သူခမမွေမောင်ရှော့ရှော့ရှူရှူဖြင့်ဇယုံပြင်ဘက်သို့ထွက်ခွာသွားလိမ့်တယ်။တို့တိုင်ကျွန်တော်နဲ့မန်းနှင်းကြီးတို့မောင်မွေမြအထမန်တွေ့ရှိရမည်ကိုတွေးကြောင်နေသက်ရှိအောင်နေရာမှာပင်မတော်မလို့ရန်နေမိတယ်။ထို့စဉ်ဆက်စီယာဆက်စီယာဟိုဟိုမှာရန်နေဖြစ်နေကြတယ်။ဆက်စီယာကိုယ်တိုင်သွားပြီးရှင်းပြပါအောင်ဗျာ။ဟာဘာဖြစ်တာလဲဦးတင်ဦးရ။ ခရယာရင်မြေမှာမမို့လို့လင်မရတဲ့တပ်ပုံနေကြတာမြင်လို့တော့မကောင်းဘူးဆွဲလို့လည်းမရဘူးအဲဒါကြောင့်ဇက်စီယာကိုလာခေါ်တာတော့ကြာကျွန်တော်တို့ဇက်နာမည်ပြတ်နေလိမ့်မယ်နော်ဇက်မန်နေဂျာဦးတင်ဦးကဇက်ယုံရဲ့ရှိဘက်သို့လင်ညိုးထုတ်ပြရင်ကျွန်တော်ကပြောပြနေတယ်ထို့ကြောင့်ကျွန်တော်ရဲ့စိတ်ထဲ၌မွေးကိုကြောက်၍လမ်းမလျှောက်ဝင်သောစောစောကစိတ်မှာလွန်ပြောက်သွားပြီးအလင်းမြင်မြင်ဇက်ယုံရဲ့
ကျွန်တော်မြေကွက်လိုက်နိုင်မုံမုံနဲ့ထင်ကျော်လို့လင်မယားဇုံတွေလူလိန်ကောင်လုံထွေးတပ်ပုံနေကြသည်ကိုလမ်းမြင်နေရသည်ပစိုးကျတူကကျွန်းနဲ့ထမင်းကျတူကျွတ်ကောင်ကြည်မကောင်အောင်ဖြစ်နေတယ်သူတို့ရဲ့ဘေးနိုင်ဝိုင်းဦးကြီးနေတော်လူတို့မှာထိုးလင်မယားကိုတူးစီဝင်ဆွဲနေတော်လေမြေတို့မှာဝင်ဆွဲလို့မရကြတခါတည်းရန်ထိုးလို့များပင်အထုကန်ရိုက်ခံနေကြရသည်ထို့ကြောင့်ကျွန်တော်မှာလင်မယားနှုတ်ရဲ
ทุนหัวก็คุยไปเลยยารีทุกข์มาอันนี้ชีลุมยาก็รู้นู้นอย่างวิสามยาก็เกาอยู่ยี่ปีก็รู้ก็วิสัยไรดีแต่เสร็จมาไปมุมมือลุมยาก็ใช้ยงเนี่ยตัววินด้วยยังจะนึกว่าไม่ไปเลยยารีแต่นู้นลุมยาอย่างพี่ตาถ้าน้าส่งยังพี่ไปเจอเนาะเอ้ใช้ยงเนี่ยมาทักพี่เนาะนี่นึกว่าเดียวกันลุยยี่ละอ่ะไปทักได้มาจ้าล่ะ ใช้ยงที่ตัวนี้ตัวมุมมือลิมยาโก้แล้วอบอยู่ไปเดี๋ยวเนาะพยายามมีโน้บะเสียเชียวแล้วก็ยี่กองตัวนี้อาจจะคุยคิดเอาวันทั้งวีอ่ะมอบพี่เลยดีทุกเดือนมันจะอุดมอยู่แล้วก็จะนึกว่าจะก้าวสายเลยดีมุมมือลิมยาอย่างเช่นเดียวไปยังลุงเสียที่เลยอุดมอยู่จะก้าวจะนึกว่าตัวจะลงเป็นยี่ก้าวเปลี่ยนวีมีเลยยาดีนี่ว่า นี่มั้งนี่มีอะไรเช่นเดียวกันบ้านเส้นหนามาเลยเปล่าเรนนี่มีอะไรเช่นเดียวกันเลยเปล่าเสียสิ่งเดียวเราไม่มาเลยทำไมไม่ได้ดูเรื่องมีอะไรก็ยูยูยังพี่ดำมาหอบผู้ไปโยกกับจอมพี่เจียร์ละไปรู้ไปโยกกับเขาละวันนี้วันนี้เราก็จะนึกว่าอาทิตย์สว่างอะไรนั่นจะทายวีมีอะไรมีเปล่าเนี่ยเขาเดี๋ยวจะเสียใจที่เนี่ยมีก็ยังเจนเลยอยากรู้จริงกับเบี้ยเลย วิจารณ์อะไรบ่มาบ่ไปดูลาวาจีก็ดิมกันได้บุลูบิโอเลยนี่ว่าองค์พี่อ่ะขณะนี้ก็แบบเบี้ยลิชูดิพี่เนี่ยบีเป็นลาวาจีเดียบจู่ๆน่าเลี้ยงเสียงแบบจะมาโอ้จันทร์เลยที่ว่ากูใส่ยาวเลยก็เบี้ยไม่รู้เว้ยแต่ไม่ใช่เสียงเนี่ยจันทร์ก็เอเซจจะก็เบี้ยจะมีอะไรเนี่ยแบบเบี้ยพี่เขียวที่รู้เสียงเลยลาวาจีสุดละก็ ทีนี้มาดูคนเนี่ยไม่จีด้าอยู่ในกลุ่มไปสูงมาแล้วเนี่ยไปสูงมาแล้วเอ็มไปสูงมาแล้วเว้ยอันนี้ก็รอทีนี้มาดูวิญญาณสิเนี่ยบีดูก็อยู่ในเรื่องดูสูดูก็สั่งเช่าเดือดจ้าเลยดูก็ไม่ได้มาซาลูดูก็รอดูก็ลงว่าดีมันแค่ไหนแต่คุกคุกยังลงเลยสิเด้อเออดูรอเจ้าสี่กองเลยเนาะวันนี้ก็เสียเสียยาจะก้าวไปเลยยาดิพี่บอกตัวฮันเน่ สักการะกูคิดได้เพียงข้าตัวเองก็เทม่าเสบอะไรเลยก็ทอยอยู่ยี่มีนี่ก็พอใช้ในเรื่องจันโอมาแสดงงานหน้าท้องนี้ก็จะเสบมีชีวิตในอุจจาระเกี่ยวดิ้งขมยาก็สักการะเสบอยู่มาละไอเดียนสักท้องนี้มาละทุกเดือนข้าจะเสบอยู่เลยดมาอุดมก็เสบพอใช้จริงกูคิดได้ยังข้า
စကားဆက်၍ပြောလေတယ်စကြောင်းကတော့ရာဇဝင်လိုလိုပုံမြင်လိုလိုဖြစ်နေတယ်ဟောဒီကကြက်ခနေစီတီတော်နဲ့လဝါကြီးနဲ့ကလည်းဆက်ဆက်နေတာဒီကြက်ခနေစီတီတော်ကြီးတီးခဲ့တဲ့ဖျားတာရဲကအုံမာတာဒီမင်းသမီးလို့ပြောတယ်မတမ်းမရနဲ့ခုနှစ်တက်ကလေးပြည့်စုံကိုပြောပြနိုင်တဲ့ရှေးလူကြီးဒီမားတွေကလည်းဒီဝါမတယောက်မှမရှိတော့ဘူးကျောက်စာရေးထွန်းထားတာလည်းမရှိတော့ ရသဝင်ကျောင်းကအဆက်ဆက်မဲ့ပြီးလမ်းစာပြောင်းနေတယ်ကျွန်တော်သိရတာကတော့အရက်သားတွေမိသမီးတွေမိသမီးပြောတဲ့ဇာကျောင်းနေပေါ့ဗျာဟိုတင်းကသကားစာကိုခစ်တာဖြစ်လိုက်စလေတူကိုမိကြီးကတဖွာနှစ်ဖွာအမြန်ဖွာချက်လိုက်နဲ့ဇာကားဆက်ပြန်နေဥမ္မာဒာနေတကယ်ဇေဒီဖျားတွေကတော့ဒီမြေရိုးတစ်ချောင်းမှာတော်တော်များများရှိကြကိုကျွန်တော်ဖူးမြော်ခဲ့ဘူးတယ်တချို့ရသဝင်ကျောင်းနေတယ်မှာလဲ အုံမာဒာနေမင်းသမီးကပြည်ရင်လွှားရင်းနဲ့ဖရဲတည်ခဲ့တဲ့အကြောင်းတွေကိုကျွန်တော်ဖတ်ဖူးပါတယ်။ဟောဒီမင်းသမီးတည်ခဲ့တဲ့ရာဇဝင်ကျောင်းတော့မဖတ်မိခဲ့ဘူး။ဒါပေမဲ့ဒီကြက်ခနေစီတော်ကြီးကိုအုံမာဒာနေမင်းသမီးတည်ခဲ့တာတော့အမှန်ပဲ။ဘာကြောင့်လဲဆိုရင်အရက်ကပြောတဲ့ရာဇဝင်ကျောင်းရဲ့ပြီးတော့စီတော်ကြီးရဲ့ဖောင်းရမထုတ်ထားတဲ့ဘလူးရုပ်တွေကအုံမာဒာနေမင်းသမီးတည်ခ
hari belu jodi mie bade ya. Udin uga, tanya mata ga, zidoji pongyego lenyu tobi ane dipi, jono le tanya mata ga, dunyum jare niado lailan cishumi de, mamari, zidoji pongye bale dwi, belu yo gombe mia, twintu tadi go lamye yare, ke sabo mia, kamia jore zalanga bobi segun zadi ya gong labi bia. Jenoga, udin uga zaga sabio ya, lankin bebi. Yakini Yamavi, Yan Tai Lady, Udim Gale, Geno Bina Winter Yi, the Yongu Sabio Lady. Eddie Omarani Minimi Nago, Mini Minari Layama, Omarari Minimiha, Yin Loye, Dinego Yolari. Do Yoga in Yarema, Zidi Piari de Gedalo, Dini Amale, Zidi Sudebo, Siman of Mure, Eddie Kama, Paloma, Demia Wupianide. Now, so, Menemigo, Emabide, Emadema, Menadabago, the day be ma, Diniama Pia, dea medo suri, Dilone, Nogale Lare, Meni Menari Mimigi, Pia, me and Deluya, Dune du Balare, Mina was with a Menago, the Dila Yare, Diloma Pia de Luyare, Elizabeth Piago, Jacqueline Zidolo, Puedo Mecobi, the day can get a Mila Wago, Dizido Gine. Tiada dua ma, tiada satu siapa. Abah insaf betul nara murelo. Ia biasa gaya di dalam sesi aye. Udin uga, sekarang aku pilih ni amat aye yang selain mini ka, pasai ni biani. Jangan malay, udin uga biasa jangan ku tanya na tahu ni gaya. Nyawa nyawa dalam pilih adi pih. Tu ni amat, udin uga ni tu tanya ka, nyawa nyawa sangat mili. Sesi a. Oh, when I would like it all. That's the old Lawajin, a better Dali, the Yajano. We do the Langa, a song they will ya. Udimuga, the verses of Shibadu, Shell Dwalady. Tojan Janole, Udim we are no more. Count the genial loyin, like Dwamilady. Checking in the Eroji, Shimiopa. The name we don't yodwe. Udimuga, Chizon Yelia. No more let other Janogo Langiga. Dushi, Malamaganshi, Kayibinjiha. Lanyu tulis lampiori. Orang lawaji sahne, kiri bini nama. Jenoga, pada gama masuk. Udin usian biasa mian natau ye. Tiga soal lain lang cishu nebi de. Kiri bini nebi mau, sienna jima soal sini de. Tuk kiri bini nebi ya sedu, naguin itu kusi de. Naguin sedu, bang yejang, muna damian de. Piyangnya itu tu ini bujurah le. Di kiri benga, orang asyik le, mula le hong kiri beni abe. Tapi me, datang doa dongze kuna kuna ka, mula ini dene adik kiri beni ha, cikap abe, mula ini bawa kita. Ada jang di yoga luri ka, hari kiri bengo adit tham sakai jale. Hari mah adit tham sakai kiri benga,
ลูกเดียสายยอดได้ใช่ไหมล่ะฮอร์รี่คือเป็นห้องหัวดูกันนี่บีคือเป็นลูกเดียทับเบาหลาเลยน่าจะคุ้มยินเนี่ยได้ไหมไอ้ลาวาจีเนี่ยสองชั่วโมงจังลูกที่ยอดกับลูกเดียก็เลยเนี่ยยงจีเล็กขันท่าจ้าเลยจะเสียเย่เอ็มบอกว่ายงจีมุสลิมลูกเดียวเย่กูเป็นคนยิบห้าท่านนี่นี่บอกว่ามุมมุลิมยังเชื่อใจเนี่ยลาวาจีเนี่ยเป็นลูกบัตรนี่ลูกเลยคุณยังเปลี่ยนไปยอดกับสุราก้า เอาเด้อจะเสียเย่ไปโยกกับสุราอยู่ๆได้อาชีพดามาฮอบุลีย้อนคุกุจ้าแต่ตรงเดียวเย่น่าเชื่อไม่จริงขนาดเลยโยกกับตามมาฮอบอาชีพแบบกูสู้รู้ได้จะเสียตีว่าเลยอะคุณมุมมุลิพี่เด็กก็จะก็ไปโยกกับลูกจีนอพยูรักกับลาวาจีลูกเลยด่าลูกที่โยกกับลูกจีนก็ไปโยกจีนอเล็บโยยิดาอุดมการจะก้าวกูพี่ก้าวจีนก็เก่งขึ้นเลยดิจีนก็เลยอุดมการจะก้าวกูพี่ก้าว เปลี่ยนเลยสินใจจีเลยดิจีโนก้าอุดมการจะทำยังไงก็เปลี่ยนเลยสินใจต้องได้จีอ่ะก่อนในช่วงเวลาที่พี่ก้องกูขายยังไงดิทุบยูมูจ้าไปเลยแต่เสียก็จีโนก้าเลยก็ไม่ยอมรู้ละอุดมการเลยมีอะไรดิจีโนก้าอุดมการมีลมเป็นจีเอ็มอ่ะติ้งยิ้มสวาเปลี่ยนเปลี่ยวเลยดิแล้วก็มาคุยไม่จงมาขันซาดันเนี่ย ตัวมีอะไรพิเศษด้วยก็ไม่ยอมรู้เบบี้อะไรยามาเลยเปล่าทุกอย่างสั่งจีเรพี่อะไรก็พิเศษนี่ละแล้วก็จีมามีอะไรเปล่าสักที่เราจะเจออีโมโมเรลเมียยามาพิเศษน้องอ่ะโมโมเดียวฮอลีโมกันจะมาจีตัวชุดเลยยี่ชูบีโดยี่เลมาบาลูสบีทำไมยังใช้ยี่โจจีเน่ฮอลีเขียนเป็นนักวิชาการพิเศษสยองกบียนะแต่ยังมีน้องมาเลย ดูใจยังก็เปลี่ยนอยู่บีวุ้นเส้นเลยยังสิ่งเดียวดูเอาใจทิ้งยอกก็ขอลูกพยายามยิ้มยิ้มมองกูไล่ดวงมาแล้วคุณละมาสักการ์มีอะไรบีแต่จะบอกจะพี่ดูเราว่าบีเอ้ยลูกสาวยังเอาพี่ไหนเนี่ยเอ๋ยเบียร์ใจยังเศร้าทรมาร์กันเลยพยายามยิ้มยิ้มน้องเนี่ยจะเสียที่พี่เนี่ยบีดูจะดูสัตว์มาดีด้วย เอาเงินทั่วโลกเลยแต่ยังชีวิตคุณได้สิได้ยังยี่ดงสวยกว่าเลยพยายามมองกันสักกว่าตัวละสุดโลกดูขึ้นได้เว้ยทำไมไม่รู้ว่าพี่ทำไมยังใช้จีเน่ดีบอกว่าพี่ชอบดูการ์ดไปก็ไม่ได้พี่ตาจงเลยไปยังสัญญาดีก็ส่งมาเลยดับพี่ไหนเนี่ยที่ได้ส่งจีเน่เสพไปได้กูเลยที่จังหวัดพี่ทำมาพี่ไม่พี่มันเนี่ยจะเสีย พอที่จะคะแนนจะดีด้วยนี่บางวันจะมาเนี่ยเนี่ยมูยารีเนี่ยจันทร์เนี่ยจะเกิดลงนี่ก็ลงว่าพี่ลงไม่เอาบุไอ้ที่ลงพี่มูเรตุสุยเลวาจิกาลงว่าดีมุขันบุเรลวาจิงจ้าก็เจ้าผู้กองเนี่ยพยายามด่าด่าเราก็สกัดเลยดูเรนเนี่ยเจดีพยายามก็พิเศษเลยดูเรนมันมีอ่ะแต่ที่วันจุดเปลี่ยนที่ส่วนสองนั้นยังว่าดีด้าลูกเลวาจิกาตัวจะได้ขันจะมาจริงจ้าสุดด้วยเลยจ้อง ทีนี้ก็ลูกเรียบร้อยแล้วจ้าผู้เดียวไอ้ลาวาจีเนี่ยจริงๆก็ทีนี้ที่ดีนี่ดามุทีนี้เอามาลงว่ามาไม่เข้มบูเรจะเสียเย่เอ๋ยพี่อ่ะขมิ้นคุณเราเจ้ากูตรีบีละเจ้าเจ้าดูดีมาเลยจังดูสิเราเจ้ากูพี่บ่าวแสดงมาเลยกูเลยลาวาจีจังขมิ้นเลยพี่เจ้าเลยพี่ไม่ฮอบิละแต่มาหน้ามาทางนั่นเลยกูทายเนี่ยกูเข้มบูพี่อ่ะเจ้าก็พี่เบสุสุ สยองในตัววิญญาณชิลันเปลี่ยนสิอุดมการก้าวหนีเปลี่ยนเลยสิเดมาจามีสิ่งที่มีมามันนิมวิมันแรงมันกันสิสยองในตัวจิโนเปลี่ยนวิญญาณเกมีจอยสิดูจะได้ชมมาตัวเรียนนี่ยามยานัยอิโมจารีสิเดมีคนกันตัวปะปะอุลามองจีเดียวดารีมีจอมีคนมีอากูแต่ก็เปลี่ยนแต่สิ่งนี้วาลีเดนอกจากนี้มีอาการจะต้องเชื่อ เราดูนายมีอาการจะต้องเชื่อจิโนมาสักพักเดียวจะเวลามีอากูสิวิคอยู่ก็แล้วว่าจีจังเนี่ยมุมรูเลมีอาเชื่อบ่เชื่อบ่จังนึกว่าพี่บ่ยายาเลยปีเดียวอินเดียมาสมัครเข้ามีอันนี้ทั้งพี่สูสิจิวิอันนี้ทั้งพี่สูจายันเนี่ยมวยอันนี้กูบ่ตรีท่าช่างช่างยังมาจายาเลยทุกอย่างก็จิโนกูได้ตรีจีสัวทะเลพี่อาชิคุมีดับบ่ อันนี้เดินวิบีมาเอียวิมีเลยทุนนี้จะก้าวยังเชิญวิญญาณมาลุดซุยสุสุนยังยังทำยังกูจ้าเลยยาเลย
Jono zayong shiba si ma. Ohe biyoso ni dam yago jia ya li de. Jono ma zayong biyoba do ta ji ga. Susan jinze shi do le. Ma meni do zayong ne do. Lama shao wende pie. Adawin nye ni le ya li. Mana moli no ka ma. Yore do shao ka. Nya ga. Suzu nye nye. Phi biya song go. Song zan ji ya. Along zong di ya lo li. A jang zong ma. Zayong biyoba. ဖျားရင်မြင်တော်တချမ်းတွင်ပွေဇီတန်ရှိတယ်ထိုပွေဇီတန်တွင်လဖက်ရည်ဆိုင်အကျော်ဆိုင်ဘိမုတ်ကောင်းကျင်းတို့ကွင်းရောင်ကျန်ရည်ဆိုင်စသဖြင့်အမေမျိုးစုံသောဈေးတိုင်များခင်းကျင်းကရောင်ချလျက်ရှိတယ်ထိုဈေးတိုင်နဲ့မလမကန်ရှိပါတယ်မူလဝါကြီးနှစ်ကွင်းရှိရာခေယပင်ကြီးနှစ်ပင်ရှိလေတယ်ထိုခေယပင်နဲ့မနီမွေဈေးတိုင်မှာအကျော်ဆိုင်ဖြစ်တယ်သူညကအကျော်ဆိုင်မှာ မခင်တို့ဆိုတော့မြို့သမီးကအကျော်ကျော်နေရင်အပေါ်ဘွားသွားကျင်လာ၍ဈေးဆိုင်နည်းနဲ့ပင်ကိစ္စကိုပြီးစေတယ်မခင်တို့ပေါ်ဘွားသွားရနေရမှာတတိမထားမိ၍လာမသိပေလဝါကြီးရဲ့ခရီးပင်ကိုင်းခတ်တို့အုံမိုးထားရနေရာဖြစ်နေတယ်မခင်တို့ပေါ်ဘွားသွားပြီးအကျော်ဆိုင်၌အကျော်ပြန်ကျော်နေစဉ်သူမရဲ့ဝမ်းပိုက်မှအောင့်တက်လာကချက်ချင်းသတိလေးမင်းမျိုးသွားသည်ဖြစ်ဈေးဆိုင်နည်းနှရှိလူများက เสียบ่ขอตินตั้วจ่ายได้เสียบ่ยောက်ได้ชินတွင်มักกินดุมาอมลีจောက်ပါบีจောက်ပါบีน้อมะลุ้ดတော့ပါဘူးတောင်းမှတ်มาတယ်ခွန့်လွတ်ပါရှင်အဲ့လိုတစားစားအော်ရင်ယုံရင်ကန်ရင်နဲ့အသက်ထွက်သွားကြောင်းသိရလေတယ်ကျွန်တော်မှာစိတ်မကောင်းကြီးစွာဖြစ်ရတဲ့ပြင်ကျွန်တော်ရဲ့ဇာဖွဲ့မှာလူများတွေလည်းပူပင်တော့ကဖြစ်မိရလေတယ် ရသူရသားများပြောဆိုနေတဲ့စကားသံများမှာကျွန်တော်ရဲ့နာဝနိုင်ပေတင်ထက်ကကြားရောက်နေမိတယ်ကျွန်တော်ရဲ့ကိုမကြက်သေးတစ်ဖြန်းဖြန်းထားလျက်ရှိတယ်လဝါကြီးကမယုံမသေးလို့ရင်အသက်ဆုံးရှုံးရတဲ့အထိဒုက္ခရောက်တတ်တယ်ထိုနေ့ထိုချိန်မှစ၍ကျွန်တော်မှာကိုလုံးပရီကိုလက်မမပြတ်ကန်ရင်တံပိုးတွေကတော့ရောကြီးကိုမယံမနာရွတ်စုံနေလျောက်မိမြအချင်းရေအတွက်ထိ ရွှေစုံနေပြီဒီကိုပင်တတိမထားမိနိုင်ရှာပြီမင်းတို့ရွာတို့ကျွန်တော်တို့ဤဇက်ဖွဲ့နှစ်ရက်မြောက်ကြိုတင်ရောက်နေခဲ့ကြတယ်လုံရံမြောင်ညတွင်ဇက်ပွဲဆက်တင်ကပြရမည်ဖြစ်ရာထိုသုံးရက်မြောက်နေ့မနက်ပိုင်းတွင်ညပိုင်းဝေကင်းလုံုံရေးတို့အကူအညီတောင်းခံရန်ရွာလူကြီးဦးဆန်သွေးရဲ့နေအိမ်တို့ကျွန်တော်ထွက်လာလိုက်တယ်ဦးဆန်သွေးရဲ့အိမ်တို့မရောက်ပြီလက်ခုလက်ရှိ ဤဆောင်ကဖိနိုင်ဦးဆန်သွေးနဲ့ကုဖိုးဆောင်တို့နှစ်ဦးကိုတွေ့လိုက်ရရလဖိတ်ဆိုင်တို့ဝင်၍အကြိုးကြောင်းပြောရတယ်ဦးဆန်သွေးကုဖိုးဆောင်တို့နဲ့အလာဘာတလာဘာစကားပြောနေစဉ်ဦးဆန်သွေးမှာကဲဇက်စီယာခမရတို့ကခုမှဒီရွာကိုရောက်ဖို့တော့ဒီဒေသရဲ့အလေးထားနဲ့အထားတွေကိုသိဖို့မရသေးဘူးခမရတို့ကလည်းစောကြီးကလေးကစုံစမ်းလေ့လာခြင်းမရှိဘူးကျုပ်တို့ကလည်း ခမရတို့ကိုပြောပြထားဖို့အချိန်မရဘူးဖြစ်နေတာအမှန်ကဒီရွာကိုဝင်ဖို့ကြက်ခနေစီတွေကိုဥခိုက်တာနဲ့စီတော်တီးပြီးဥခိုက်ရမှာဟိုတော့ငါဇက်တွေဆိုရင်လေဒီရွာကိုဝင်တာနဲ့စီတီးပြီးဝင်ကြတာလဝါကြီးကစီတီးပြီးဝင်မကြိုက်တာအဲ့ဒီလိုကြိုက်မှလေခမရတို့ကသူကစောင့်ရှောက်မှာဗျဥဆန်သွေးရှင်းပြမှကျွန်တော်မှာကောင်းနှပန်းကြည်သွားမိတယ်ကျွန်တော်တို့ရဲ့ဇက်ဖွဲ့မှာမင်းတို့စုကြေးရွာ၌တစ်ခါမြ
ကျွန်တော်ရဲ့ဘာမီဟိုတော်ချန်နယ်ကနေပြန်ထွက်လာကြသည်ကိုအရက်ဒေသဖြစ်၍အရွာရဲ့ဒလေးထုံးစံကိုကျွန်တော်မှာဘာမှမသိမိခဲ့ခြင်းထို့ကြောင့်စီတော်တီဗီကြက်ကနေစီတော်ကြီးကိုဥမတိုင်းမိခဲ့ခြင်းမှာကျွန်တော်မှာနောင်တကြီးစွာရနေမိတယ်ထို့ကြောင့်ကျွန်တော်ရဲ့စိတ်ထဲမှာလက်ဝါးကြီးကိုယူမှန်းကကြည့်၍တောင်းပန်နေမိတယ်သူစဉ် ကဲပါဗျာမသိလို့လုံးမိကြပဲတောင်းပန်ရင်ကျင်းနေမှာပါအဲတခုတော့ရှိတယ်ဒီညဇက်ကအမဆိုတော့ဒီနေ့မွေးမတဲ့ခင်လက်ဝါးကြီးရဲ့နှကွင်းကိုသွားပြီးငါပြောပဲအုံပွဲနဲ့တိုင်တယ်ဗျာပြီးတော့ခင်ဗျားတို့လူရဆူတောင်းပေါ့တခုတော့ရှိတယ်ကတော့တဲ့အခါမှာ၆ဆုံဝိုင်းတော့ပါဖို့လိုတယ်ဥပဇုံကဝင်၍ရှင်းပြတယ်
ကျွန်တော်ကလည်းခက်ခဲကိုပြောပြရတယ်။ချက်ဆုံးဝိုင်းကတော့သတဲ့မှာပါပြီးသားမှုမခက်ခဲပါဘူး။ခက်ခဲနေရကအုံပွဲငပြောပဲပြင်ဖို့ဘယ်မှဝင်ရမလဲဆိုတာပဲ။ဒီမှာမကဈေးကမရှိတော့ကဲကဲအုံပွဲငပြောပဲတွေ့တော့ခင်ဗျာဘာမှမပူနဲ့။ကျွန်တော်ရမအဲ့လိုကတော့ဝဲကိစ္စလုပ်တဲ့တဲ့သူရှိတယ်။ကျွန်တော်မကြခင်ဇက်ရုံကိုလွတ်ပေးလိုက်မယ်။ဇက်စီရဘက်ကသာခေါင်းဆောင်ပိုင်းမင်းသားနဲ
ကျွန်တော်ရဲ့လက်မှာနိုင်ကငုံကြည့်ပြီးတဲ့နောက်ဦးဆန်းသွင်းတဲ့ကုဘူးဆောင်တို့ကိုနှုတ်ဆက်၍ပြည်စုံလက်ဖက်ရေးဆိုင်မှာစေယုံစီတို့ခြေထုတ်တင်ပြန်ပြေးခဲ့ရလေတဲ့ခရီးဝင်ကြီးနှစ်ပင်ရှိရှိနှစ်ကွင်းရရှိနိုင်သဘဲပေါ်တစ်ခုကိုခင်းအောင်သူသဘဲကုံပေါ်၌အုံပွေငပြောစုံလင်းသောကတော့ဝဲလေးပွေအောင်တင်ထားလေနှစ်ကွင်း၌ဖျောင်း၌အမွေးတိုင်းများထွင်းညှိထားပြီး ကတော်ဝဲလမ်းရှိဟိုဒီမြဘော်တွင်လေဖျောင်းနိုင်တဲ့ထုတ်စီထွင်ညှိထားလေသူကတော်ဝဲပြင်ထားရာသပွဲဝိုင်းဒီဘိပပတ်လေး၌မိမကြီးသုံးဦးနဲ့ယောက်ျားကြီးတူဦးရန်နေတယ်ထို့သူတို့မှာအလုံးအသက်50ကျော်အရွယ်ရှိကြတယ်ကျွန်ုပ်နဲ့မင်းသားမင်းသမီးပါဝင်သက်သူသက်သားတို့မှာနှစ်ကွင်းရှိကတော်ဝဲတင်ထားရာသပွဲကုန်းကိုမျက်နှာမူထိုင်နေရင်ထို့သူတို့ရဲ့လှုပ်ရှားမှုများကို အာယုံမပြက်ကျင်းနေရတယ်။ကဲလူဆောင်ရင်စကြရအောင်။စိုင်းဝင်းကမြေခေါ်စရာစီတော်ရွင်းစီပြ။ကတော်ဝဲပြင်ပေးတဲ့လူကြီးကကျွန်တော်တို့ဘက်ကိုလှည့်ကလှမ်းပြောလိုက်တယ်။ပြီးတော့နောက်သူရှိမှကတော်ဝဲကိုမာယူလိုက်တယ်။ဝဲမြောက်သူလူကြီးမှလက်ထဲမှာကတော်ဝဲအောင်မြင်ကြည့်နေကြည့်လို့လျက်ပြင်မြောင်နေတယ်။ကြံမြို့သမီးကြီးနှုတ်ကထိုလူကြီးရဲ့ညာဘက်တွင် အဒီဒီရဲ့လေမယမွေးဖြန်သူကဖြန်တပြေကန်းတဲ့ရဲသူကရိုက်ခါနှုတ်မလဲတွေ့တွေ့ပြောနေကြတယ်လဝါကြီးကိုပင့်ဖိတ်ပါတယ်အင်းရဲ့ရာဤဌာနသို့ကြွားရောက်တော်မူပါဟောဒီကဇက်ဖွဲ့သူဇက်ဖွဲ့သားများကရိုသေးသမှုနဲ့ကာရဝပြုပါတယ်အုံပွဲငပြုံပွဲနဲ့လည်းတင်းမြောက်ပါတယ်အမိုင်းမရှိရင်လည်းခွလက်တော်မူပါပင့်မြောက်သူလူကြီးကအုံပွဲငပြုံပွဲကို သဘွဲကုံမတို့ပြန်တင်ထားပြီးမျက်စိကိုမိတ်လျက်လက်အောက်ချီကသူ့ရဲ့နှစ်ဖူးကိုရိုက်နေလေတယ်။တို့ပြင်စိုင်းဝိုင်းတန်တဲ့သူသူ့ရဲ့ခန္ဓာကိုယ်မှာလေးပညာရင်းလျက်စီကျင်ကြီးစွာကောက်ခုံနေဟန်ရှိတယ်။အတန်းကြာသည်ထိပုံစံမပြတ်လှုပ်ရှားနေရင်မှရင်းကကျင်းကိုရက်လျက်သူ့ရဲ့မျက်စိကိုပွတ်တကား။အင်းခမည်းတော်ဇက်ဖွဲက လူဝဲချက်တွေနောက်ချက်တွေရှိနေပြီထင်တယ်။လဝါကြီးကဘယ်လိုမှပြင်းမြောက်လို့မရဘူးဖြစ်နေတယ်။ကျွန်တော်တို့ဘက်ကိုလက်ကပြောလိုက်တယ်။ကျွန်တော်မှာထိုလူကြီးရဲ့စကားကြောင့်စိတ်ရှုပ်သွားမိပြန်တယ်။တို့စင်ကတော့ဝဲပြင်ပေးသူမိမကြီးတို့မှာယုံကြည်ခုန်ပေါက်ခါကျွန်တော်တို့ရှေ့ကိုရက်၍ပြောပြန်လေတယ်။တမရဲ့တကလုံးတုံခါနေတယ်။တမရဲ့မျက်လုံးများမှာလည်းပြူထွက်နေတယ်။ မင်းတို့အားလုံးပေးကုန်တော့မယ်။အတန်းကြီးအောင်သောဖြင့်ကျွန်တော်တို့ဖွဲ့အောင်လက်ညှိုးထုတ်ကတောက်ခေါ်လိုက်တော့ကြောင့်ကျွန်တော်တို့အားလုံးလန့်သွားကြတယ်။ထို့ကြောင့်ကျွန်တော်တို့ဖွဲ့သားအားလုံးမှာတယောက်မျက်နှာတယောက်ကြည့်ခေါ။ဘာမှနားမလည်နိုင်သလိုရှိနေကြတယ်။ကျွန်တော်တို့ရဲ့ဘေးမှာကလေးရထိုင်နေသောမင်းသားကြီးဦးသိန်းနိုင်ကတော့ ကျွန်တော်ကလက်တို့၍မတ်တက်ထားပြီးရက်ခိုင်းနေတယ်။သူ့ရဲ့ခေါင်းကိုလည်းရှေ့ကိုထိုးပြနေတယ်။ကျွန်တော်နားလေဒီမှာနတ်ဝင်နေသူဟာထား၍မင်းမြန်ပြောဆိုစေခြင်းမုံရတယ်။ထို့ကြောင့်ကျွန်တော်မှာနတ်ဝင်နေသူမျိုးသမီးကြီးနဲ့ညနေချင်းဆိုင်ကထစ်ထင်ကောင်းကောင်းနဲ့မေးရပြန်နေ။ကျွန်တော်တို့မှာဘာမှပြည့်ရှိပါသလဲခင်ဗျာ။ရှိရင်ပြောပါ။ကျွန်တော်ရဲ့စကားကြောင့်နတ်ဝင်နေသူမျိုးသမီးကြီးမ
Minuga, ngaku bobo sasa ni lojar lebo, hala, ha ha. Minu sanyi ma, dah bahpi le ma barang lekwa, eh? Ngaku sanya lebo, hala. Ngaku minu lama macam ni pun. Nampak ni ada macam ni juga,
ตัวมาเองนึกว่าไงเลสเซจังก็เลือกอยู่ในมุมเดียห์ฮัมบี้ก็จริงมองพิเศษนี่เป็นยังไงแล้วเราอารมณ์มามูพามาเปลี่ยนเปลี่ยนอะไรออกไปเลยนั่นดูยังสังเวงก็เกิดขึ้นจริงๆเขาสังเวงไหนในธรรมะมาบ่ดีก็ตัดที่อยู่ไม่ได้ทุกสิ่งวิจิตรที่มาอยู่อะไรจริงๆก็วิญญาณตามมันไปเลยแล้ววันนี้ตุลุกมีอะไร ที่ยังก็ไม่อยากพูดได้จริงๆด้วยลูกเอชเดชี่คนลบไปเลยบ้าแต่เราเนี่ยเป็นจริงนะบีบ้าดูดูอารมณ์ก็ลูกว่าจีก็อยู่ได้จริงวะเลยดูดูจะไปก็ลุงยามยามวันเอาเลยกูยิ่งสงสารบีบ้าตั้งมันมาเลยบ้าฮู้บ้าเลยลูกว่าจีเอ๋จริงๆเราได้ไม่ได้บอกมาพูดมีวันเนี่ยจริงๆเราอารมณ์ลูกว่าจีก็อยู่ได้เลยจ้าลูกอ่ะคุณลูกก็รู้ว่าอยู่จ้าละบ้าในเสียกันเลยยันได้ไปมาเปลี่ยนยามมาหมดลูกคุณลูกเชื่อตัวเราก็คุณลูกบีบ้า ตาเราเรียกจะไปกูลุงยามยามลาจีองเลยกูยิ่งสงสารไปบ้าบอกว่าอันนี้เลยก้าวไปบีบ้าบ้าเอาเงินเชิญตัววันนี้นายกันเลยวันนี้ต้องมาในเบียร์ยาเอ็บบอลีกว่าเมนูกันกองยาเลยล่ะมั้งงาลูซูยเมนูไม่รู้คือเราไม่รู้ว่าวันนี้ต้องมาเนี่ย เมนูตัดตาตัวใหญ่เลยไม่จานอฉันรู้มาอยู่ที่ตรงนี้อุกังกงเกาหลีเนี่ยนี่เลยฮัลโหลได้ด้วยฉันรู้อุกังกงมอจิมีดอกขาดวิสุดท้ายนั่งวันนี้มีอะไรมีจีมาลูกังบุกเข้าไปได้ยามเช้าในที่กูดูอะไรเก๋ๆถ้าส่วนลาวาจิก็จีนน่ะบาร์เลยยามไปสายวันสายไปเอขนาดเนี่ยสีดอกยืนไปบูดามันมีเนี่ยอารมณ์เสียงยืดออกมาว่า ลาวาจิก็เลยสงสารไปมาว่ากระเวงมีอะไรเสียนี่มาจันโอรูอาเปียวจานในที่พี่ยังกระเวงซีเซียนพีซีตัวมาตีเลยดิทุกอย่างจันโอรูพูดอะไรลงทุนี้ยังมาทักก็ใส่ยงซีดูเปลี่ยนลากิจารอดิยันในงานอะไรทุกทีเนี่ยทุนสันได้สังเวยมาเป็นมาเนี่ยลิงวินนั่นไปเลยดิทุนี้จะสังเกตมีสุดเลยจ้าจุดเด่นที่เป็นจุดยาจีอธิมาตคูปเชดิ ทุกอย่างมาเลี้ยงสิ่งมีชีวิตอยู่ที่พี่วีมีจะมองวีมีช่วยยามาพี่ดีทุกอย่างจะโน้มมามีจะก็จุดเด่นสันต์ได้ทายันจะยอมยิบะมีจะทายาสิ่งทุกทว่าลากันดีมีจะมองดูก็ได้จ้ามีจะก็โน้ติดีจะยอมเนี่ยมาอาจารย์เชื่อจะก็แล้วก็มีคนมีอะไรก็แล้วมาลาก็มาก็เสียสิ่งดีอารมณ์เสียใจอยากไปสู้ดูขามามีจะก็คิดแบบยังไปทะเลดีทุกน้อพี่เลี้ยงมา ยังเว้นแล้วมันมีอะไรอย่างเงี้ยสิ่งอย่างเงี้ยนี่ยี่ดูหุบยี่ดีเนี่ยเว้ยเช่นมาคุ้มมันไม่ดีคงตัวเลยมองยี่ผิวดีเนี่ยมีจะมองก็ใช้ยองอามีเลนสิเลยใช้ไว้มาเลยไอ้แค่ดีลงสาดีไปเลยลูกดิฉันใช้ยองในตัววิงก็รีลาจัดยองสิเลยช่วยลูกกามูใช้ไว้ยี่ปีเนี่ยวันองก็ใช้ยองเล็ดดังกูน่าท้องนี่จ้าเลยฉันรู้ตัวนี้มองนั่งกามูยังเว้นแล้วมันยองเงี้ย ใช้ยองยาชีพชีแล้วมายองดูลากิจารีฉันรู้ในดูแล้วมาวางยองไปยังยาจะไม่นาคุ้มสิ่งอันเลยไล่บาลากิจารีใช้ยองยาชีพชีไปดีเดมาลืมยากาดพี่พี่สิกาลานิดีกูพี่ดูยารีทุกอย่างยองเงินแล้วมาคุ้มสัดเดียวช้าเลยดีแล้วมาวันนี้มีอะไรทุกอย่างฉันรู้ตัวมาแล้วมาเลยในองค์สิ่งใช้ยองเนี่ยมาสังเวยนางอะไรปุ่ยมีเส้นสัวทับบอลนี่เลยอ่ะ พอดีเรียนชาวดูรู้ว่าอยู่ในตัววิญญาณมีอยู่ในตัวองค์สิ่งใดแต่ก็เลยใช้อยู่ในตัวลุงมีอาชีพอยู่ในตัวองค์สิ่งใดทุกสิ่งเอ็กซ์สังเวยนั่นมาติดสิทธิ์ตัวที่อาจารย์จะได้อาจารย์เบียนทว่ามาลาตัวจ่อจะต้องมาใช้อยู่ในตัวอภิเษกตัวอย่างเบียนเลยใช้อยู่ในตัววิญญาณอยู่ในตัวใช้อยู่ในไหนไม่มองในตัวที่เราไม่อยากจะพิจารณาเขาใช้อยู่บ่าวมาวิจารณ์มองอย่างนี้ตัว หลังจากเกิดขึ้นแล้วมีดีวิจารณ์ก็มองมีมองทัดเพื่อใช้ยงยาเบียนบ้านใดมีจอมยาเพียงเล่นเทนี่เดียทุกอย่างวิจารณ์เสียก็เข้าใจใช้ยงเนี่ยมามีอะไรมีอะไรก็สิ่งสิ่งขยันเลยแต่ใจวิวิจารณ์เสียใช้ยงเนี่ยมาเบียนทัวร์ลาดอกขาดวิใช้ยงเนี่ยมามีอะไรมีอะไรก็มุกเรื่องสิจอมยี่ดีเบียนมาไม่สิจอมเบียวเลยจุดนั้นมาพามานำเลยนายพี่เขาเสียงยาเบียนเลยวิจารณ์เสียก็เรื่องอะไร ไปรู้มาพี่ชามียาพี่เขาก่อนที่กูเนี่ยเสียงเนี่ยในวงยาเลย
ကျွန်တော်မှာယရင်ညသပွဲစတင်ကပြမိဖြစ်တော့ကြောင့်ရုံဝင်လက်မှတ်နဲ့ဖျားလက်မှတ်တို့ကိုကြိုတင်ရောင်းချပြီးဖြစ်ရ။ဤသို့ဆက်လို့ရမှမသိအောင်စဉ်းစားရခက်နေလေတယ်။ကောင်းကိုတွင်တွင်ကိုရေးဇယုံရဲ့ရှိ၌ခောက်တို့ခောက်ပြန်ရှောင်နေသည်။ရော်လူကြီးဥဆန်တွေရောက်လာကဒီမှာဆက်စရာခမရာစိတ်ညစ်နေလို့ဘာမှဖြစ်လာမှာမဟုတ်ဘူး။ကျွန်တော်ပြောမယ်ချက်ချင်းအုံပွင့်ကပြောဝဲပြင်ပြီးခမရာ
ကျွန်တော်ပြန်မလာမချင်း TV ရန်တို့ဆိုင်းစီယာကိုပြောရန်စေယုံနဲ့တို့လက်နေတမီအောက်ကိုဖြစ်ဝင်လာလိုက်တယ်။အမလေးလုံးကြပါဦး။ငွေလေးငွေလေး။အမလေးဗျာ။ကျွန်တော်စေယုံနဲ့ဝင်လိုက်စင်ပါပြီ။စေယုံနဲ့မှာပြေးထွက်လာသူတို့နဲ့ညနေချင်းဆိုင်ဝင်တိုက်ပြီကော။ကျွန်တော်နောက်တို့ပလက်လန်လဲကြသွားရတယ်။ကျွန်တော်နေ့တို့စေယုံနဲ့မှာလူတချို့လေး မွေးဆိုသောတန်ကြောအလန္တကြာထပြေးကြလေရောအချင်းချင်းဝင်တိုက်၍လဲကြတဲ့အဟိတံမြောင်ဇူညံစွာထွက်ပေါ်လာသည်ကျွန်တော်မှမူလဲကြနေတဲ့ပြင်လူတူကပါကျွန်တော်ရဲ့ကိုဘောတို့ထက်စင့်လဲကြလာလေရာအသက်ထွက်လို့မတတ်ပင်ခံစားလိုက်ရသည်သို့သောစိတ်ကိုတင်း၍ကျွန်တော်ရဲ့ကိုဘောမှလဲကြသူကိုအာယူ၍ဖယ်ချပြီးကျွန်တော်ကိုပြန်ထရန်ကြိုးစား၍လှုပ်ရှားမိလိုက်သည် မောင်မဲနေတော့ကြောင့်ကျွန်တော်ဘောလဲကြသူမှာမြည်သူမြေဝမ်းမသိရကြီးတော်တော်ထူထူကပင်ကျွန်တော်ရဲ့ခန္ဓာကိုယ်ကိုဖေးမှွေအလိုက်တဲ့ထူပေးတယ်ထူခါမှကျွန်တော်ရဲ့ခါအတော်နာသွားကြောင်းတရေပြုမိတယ်စေယုံနဲ့မမွေးရရှိတဲ့ဟေ့စေယုံနဲ့မလာကြနဲ့အမလေးကင်ကြပါဦးထူချင်းသည့်အဟိတံ ချော်လဲတံမြောက်မှာမောင်မောင်မဲမဲဇေယုံနဲ့၌ထွက်ပေါ်နေသေးရှိတယ်ကျွန်တော်မှာခါနာတော့၍လမ်းကောင်းကောင်းမလျှောက်နိုင်တော့လေအာယူ၍လျှောက်ခါဆိုင်ဝိုင်းထံအရောက်သွား၍ပြောရသည်ထို့နောက်မောင်မောင်မဲမဲဇေယုံနဲ့မှဝေမကြောက်ကင်းမကြောက်နိုင်မဲလဝါကြီးထံသွားကြရရန်ခေါင်းဆောင်မင်းသားမင်းသမီးတို့နဲ့တူဇေယုံရဲ့ပြင်းတို့စံတော်ဝါထွက်ခဲ့ရလေသည်လဝါကြီးနှကွင်းရှိ၌အုံပွဲငပြိုးပွဲများပြင်ဆင်ပ
ကျွန်တော်ရဲ့ဘာမီဟိုတော့ခြေနေကနေပြေးတယ်မှာပြေးထွက်လာကြသည်ကိုဇယုံနေရှိစိုင်းဝိုင်းမှာလေစီတော်ဒီတန်တက်တက်ကြာနေရသည်ကောင်းသောမင်းသားမင်းသမီးများလဝကြီးနှစ်ခွင့်ရှိလာရောက်ကြုံနေကြသည်ဖြစ်ရာဝေကြီးပေးတယ်မှာကျွန်တော်တို့ရဲ့ဘေးနိုင်ဝိုင်းအောင်နေကြသည်တချို့မှာတူးဝေကြည့်ကြတော့ကြောင့်မောင်ရဲ့လေးကြကရံဖြစ်တယ်များလဲကြာနေရသည်ကျွန်တော်တို့အုပ်စုကိုပေါ်တော့ရံလေးကြလာသူချိုးလ
ပြပစုစုနဲ့ယုံနေတဲ့ဝင်သွားရမြေသမီးကြီးနောက်ကျွန်တော်ပါဝင်အလုံးလိုက်ဝင်ကြတော့တယ်ယုံနေနိုင်မိလင်းနေပြီစောင်းဝင်းပါလေသူ့လက်တံလက်ဆွမ်းပြတီးခတ်နေဒီမှာမြိုင်းဆိုင်လာတော့ကြောင့်မကြမီပွဲကြည့်ပေးတဲ့တစ်ဖွဲ့ဖွဲ့ဝင်ရောက်လာတော့တယ်သူညာကပေးတဲ့ယုံပြယုံရှင်အပေးကြည့်ရှုကြတော့ကြောင့်ကျွန်တော်ရဲ့ဇပွဲမိုးစင်စင်လင်းတီထိကပြခဲ့ရတယ်ကျွန်တော်မကရင်တဖိုးဖိုး
zabwe ka bia bisi ke yari. Thuyo ma, chino do zabwe ma bia ade mi duen. Chino ye jima, so yin bu ma mu miya ne da, nabwa an longe yari. Zabwe do niya ka bi, mende su yu ma, mo do thakwa ro ma bi. Chino ye jima, e jian liya, da bi cha nai ma lo re. Okay. ညီမပြီးနှံကိုခြေဆံပြီးလှည့်လေဖြောပြခဲ့ရတဲ့ဘန်ကဘာဇက်ဖွဲ့ကြီးရဲ့တွေ့ကြုံခဲ့ရတဲ့ထူးခြားစံကြီးဖြစ်ရလေကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာကျွန်တော်ရဲ့ဗာမီဟော်ရာ channel မှာလေဝဆန်းကြီးထူးခြားစံကြီးဖြစ်ရမှာဇာလမြတ်ကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုစကရမ်လို့အသေးဘူးဆိုရင်လည်းလှူထားခဲ့ပေးဖို့နဲ့ဗီဒီယိုတင်တဲ့တိုင်းသိရှိလို့ရအောင်လို့တော့ပေးနာကနိုတီဖိုင်ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုကြပါရယ်ခင်ဗျာ